Oh, pare. ¿Qué? The team is banning. No te tiro de media. Dime chao, che. ¿Qué? Sí, mi dai, tiro mi lima. Oh, Wangi, tú no te ya en la lula, eh. Pin Harry go ban me, aku throw the river la ban are. Ba ba ba, tein te cha ain sa wo lou la. Eh, ain sa te cha. Oh, toy ai di ya aman no, tru wa di tani tani bo no, tru wa di wo wa Samuel la phi ya. Eh, tru ain ma kong kong ni train ma, sa jet ma, di ma tru wa la pyo Samuel phi nai. Ai lo myo bo no, she ya da Samuel we. Ai lo myo bo. Ke. Di de ya da prathama su ya me, chang da wo lo, jano lu di sia sia ma ri ya ni jano pyan pyo ဒါ price 2 တွေကျွန်တော်ပြန်ပြီးတော့ပေးပါမယ်เนาะအတော်ဆုံးကြောင်းသားကိုเนาะအဲ့လိုမျိုးလေးပေါ့ဒါဆောင်ပေးနေကြလားပါဒါကျတော့ဒီ online ဆောင်ဝဲပေါ့เนาะဒီအပြင်ကနေပြီးတော့ဆောင်ဝဲသွားပြည့်ရတယ်ဒီကတော့ပိတ်ကြပါတယ်ဒါကိုကျွန်တော်တို့တက်မှတ်ထားတာကဆောင်ဝဲတယောက်ဖြည့်မယ်ဆိုတော့သူကအဖွဲလိုက်ကျွန်တော်ဖြည့်ရမှာပေါ့เนาะ9ယောက်တစ်ဖွဲ9ယောက်တစ်ဖွဲအဲ့လိုမျိုးကျွန်တော်ဆိုတော့ meeting နဲ့ခိုးကြည့်လို့လည်းရတယ်ဟုတ်ပါတယ် timing လို့လည်းရတယ်ကျွန်တော်ဆောင်ဝဲပဲပေါ့เนาะ AAC ပါကျွန်တော်ကတော့ဒါဘယ်လိုမျိုးပြောမလဲဆောင်ဝဲပဲပါလို့ဆိုတာခန်းဆောင်နေပေါ့ဘယ်လိုမျိုးသူများကြီးကျွန်တော်ပိတ်ပြီပဲကျွန်တော်ကမပိတ်ပြီကျွန်တော်မပိတ်ဟုတ်တယ်ပါတယ်ကဲဘယ်တင်ဘသူကမြဲဒါဆောင်ဝဲတွေပိုဖြည့်ရှို့နိုင်သွားမလဲပေါ့နော်အဲကိုရဲနောက်ပြောလို့အင်ဂျာမြဲမြဲလှုပ်ထားတဲ့အတင်းကတော့ကောင်းပါပဲကျမ်းပါပဲဟုတ်တယ်အဲ့တော့ဘာပြောဒီ Revelar တွေ Grow တွေဖန်ထားတယ်ဒီဘက်ကလည်းဒီ Revelar နဲ့ Grow နဲ့တောက်လျှောက်တွေတို့အဲ့လိုမျိုးကုံမအတွဲလုံးတွေတို့ဒီခါမှာတော့ဒီ YG တို့မမြင်ကြတော့ဆိုရင်နောက်မှာနှစ်ကောင်လုံးတဲပြီးတော့ဘန်နာရင်းနဲ့ပဲ ONIC ဘက်ကတော့ Cloud နဲ့ Selina ဘန်နာပါသေးတယ်အေး ONIC ကပြီးတော့သူကတခုရှိရကွာတဲ့ဒီကောင်ကအေးကရီချောရမ်းယူတယ်နော်ဟုတ်တယ် first pick curry ပဲအမှားထားမှာပဲ first pick curry ပဲအဲ့ရစိုးတယ်ပေါ့နော်အဲ့သူတို့က curry ကြီးကတကယ် mansion ကအောင်မှာထပ်ပြီးတော့ inspire တက်ပြစ်တာပေါ့နော်အဲ့ကောင်ကြီးတော်တော်ဆိုးဆိုးသွားပါအဲ့တော့ဒီဘက်ကကျွန်တော် YG နေနေရလဲဒါကုလက်တလုံးမှာသူတို့နေနေ first pick ရတာပေါ့နော်သူတို့ first pick ကိုမဲဒါပေမဲ့သူတို့ကလဲ first pick ကို uniqueness ကိုအယုံကြည်ဆုံးပဲသူတို့ follow သူတို့ရှိမှာဒါပေါ့သူတို့လဲသူတို့လူတိုင်းကကိုယ်ဆောင်ခွင့်နဲ့ကိုယ်ပဲမင်းတို့ကပါမင်းတို့ကြိုက်တာယူငါတို့ကတော့ငါတို့ခွင့်နဲ့ကတော့ပဲ99ရှုံးရှုံးတာငါတို့ကိစ္စဟုတ်တယ်ဟုတ်တယ်နော်အဲ့တော့ကိုယ်လဲကြောင်းနာမည်ကိုသွားတယ်ဒီကင်းနေတဲ့တခြားကောင်နေရဲ့စပယ်ကိုတက်ပြီးတော့ဖြည့်ဖို့အတွက်သူတက်ပြက်မှာပိတ်ပြီးတော့ယူလိုက်တယ်။အဲနောက်ထပ်ထက်ပြီးတော့ပိတ်ဖို့အတွက်ပါစီဗာနာကိုပါထပ်ပြီးယူလိုက်တဲ့ YG နောက်ထပ်သူတို့ယူရမယ့် damage ကြီးလားနှစ်ကောင်သူတို့ဘာပဲယူယူဟုတ်တယ်အဆင်ပြေဖို့များတယ်။မတော်ဒီလိုမျိုး bucket လေးလည်းဒီတခုဆိုရင်ဒီကီ item နဲ့ဖြည့်လို့ရတယ်လို့ရှိရနေပြီးဝင်ပြီးတော့ဖမ်းမိမဲ့ justice တွေပါလို့ရှိပြီဆိုတော့တော့ဘက်က on နဲ့လည်းသူတို့တင်ချစဉ်းစားမှတော့ရတော့မယ်ပေါ့နော်အဲဒီအချိန်မှာသူတို့ two fighter flow ပဲပြန်ပြည့်ချိန်နိုင်နောက်မှတန့်ထုတ်မယ်ပေါ့နော်ဖြီမဲ့ကောင်လေးပါနေပြီလားဆိုတော့ငါတို့အရင်ထုတ်လို့မရဘူးနည်းနည်းအရေးကြီးမဲ့ fighter ပဲသူတို့ထုတ်တာမယ်ဆိုပြီးတော့ပဲဒါ Thomas ကိုပဲရွေးချယ်ပြီးတော့ထုတ်ထားပြီဖြစ်ပါတယ်အဲ့တော့ Thomas တွေပါတက်ပစ်မှလည်းချပြထားတော့ဆယ်တော့ပြေရပေါ့ဒီကောင်ကြီးကလုံးဝဒိုဘီတာပဲလုံးဝနေလို့ရတဲ့ကောင်မျိုးဒါအောင်မှဒီအရှိမဂျော့ဟက်ဒီပါ initiate ပြီးတော့ဒီက mass man ကိုသူတို့ကလုံးဝ hyper ဆော့တဲ့ဆိုတဲ့အခြေအနေမျိုးတွေမှာဒီ carry အတွက် buff တွေဒါမှမဟုတ် carry on သာ solid live ပြီးနှိမ်နှနိုင်မယ်ဒီ server နဲ့ဖမ်းနိုင်မယ်ဆိုလို့ရှိရင်တော့ YG ရမစိုးဘူးဗျ။ပြီးတော့ဒါကပြီးတော့ကျတော့ဒီတခြားဒီတခြားနိုင်ငံကနဲ့ကိုယ်ရေနိုင်ငံကကျွန်တော်ပြိုင်မဲ့ပွဲပေါ့နော်။ဒါရှင်းပြောရင်နိုင်ငံပွဲစဉ်တို့လည်းကျွန်တော်ပြောလို့ရပါတယ်။ဒါခုနရှင်းနှစ်ပွဲကတော့ local ပွဲတွေကျွန်တော်ပြီးပွဲကြည့်ခဲ့ရတာပေါ့နော်။အဲအခုတပွဲကတော့ကျွန်တော်ဒါကျွန်တော်နိုင်ငံပွဲစဉ်လေးပါ။ကျွန်တော်ဒီမြန်မာနိုင်ငံနဲ့ကျွန်တော်ဖိလစ်ပင်းနိုင်ငံနဲ့ထပ်ပြောကျွန်တော်ရှင်းပြရအောင်ပါပေါ့နော်။ဒါပေမဲ့ကျွန်တော်ဒီတစ်ခါမှာတော့မြန်မာနိုင်ငံဘက်မှာရှင်းပြိုင်မဲ့အတင်းကတော့ Yangon Galaticos ပေါ့နော်။ YG ပါ။ဟိုကတော့ ONIC ဖိလစ်ပင်းပဲဖြစ်ပါတယ်။ ONIC ဖိလစ်ပင်းကဆိုတော့ပြောပြင်ဘာမီဂုံနဲ့လည်း11 11ကြာထားတယ်။ကြာထားတယ်။ပြီးတော့တခြားကျွန်တော်မြန်မာနိုင်ငံတင်းနေရှင်းပြိုင်ကသူတို့နိုင်ခဲ့တယ်ဆိုတော့ဒါ layer ဒီချိန်မှာတော်တော်လေးအကောင်းဆုံးဆုံးရှင်းနေပါတော့ရှိနေပါပေါ့နော်။သူတို့အတင်းကတော့အဲ့တော့သူတို့နောက်ထပ်ဒီ10ကောင်နေရာမှာလို့ရှိရင်တော့ high loss ပကဒီလိုမျိုးဒီဒီဂီနဲ့ဖမ်းမဲ့ဆိုတဲ့အခြေအနေမျိုးတွေမှာသူတို့လုံးဝအဲ့လိုမျိုးဒီကွန်ဘိုတွေပါပါတဲ့ကွန်ဘိုတွေမယူတော့ဘူးဒီ damage ကိုလုံးဝခဏခဏပေးလို့ဒီ stand ခဏခဏပေးလို့ရတဲ့ကွန်မျိုးတွေပဲရွေးချယ်ထားရင်းနဲ့ပဲနောက်ဆုံး yellow flash နဲ့ prime mage ယူရမယ်လဲပါပြီးတော့ YG နေနဲ့အခုလက်ရှိမှာ ascendant ဆိုတော့ကြာလေဟုတ်တယ် YG ကအမှန်ပြောဆိုရင် ascendant ဖြစ်နေမှာဒီချိန်မှာသူတို့ကတော့ပွဲရအခုထပ်ပြီးဆော့အောင်မယ်ဒီဘက်သားတကယ်ကိုတီးတော့နိုင်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ဒီ standing table မှာတော့ take ကိုဟုတ်တယ်ရောက်ပြီးရောက်နေအောင်ပါဟုတ်တယ်ကဲအဲ့ဒီတော့ onin နေနေရလေဒါ soft ဝဲတိတ်တော့မရှိဘူးဒါပေမဲ့သူတို့ရှုံပွဲရလေအဲ့လောက်မရှိဘူးတိတ်ရပွဲတပွဲတိတ်ရပွဲတပွဲပဲရှိရပါတော့အဲ့ရောကြီးကိုကြာလာတာဘာဖြစ်မလဲပေါ့နော်အော်သူတို့ကဒီ revelar မရဘူးဆိုလို့ရှိရင် take about aster ကောင်းတာပဲသူတို့ကလုံးလုံးဒီ healing အတွက်လဲသူတို့ကတော်တော်လေးကိုကြည့်တယ်ဒါမှမဟုတ်အရှိရနေပြီးတော့ဒီ stand payment ကောင်တော့ဒီ high loss ကောင်းခောက်တာတွေ raking မျိုး slow effect တွေလို့ရှိရင်ဂျောဝဲဝင်ပြီးတော့ဒီ level 1 2 stand တာတွေနဲ့တော့အဆင်ပြေဖို့တော့များပါတယ်ပြီးတော့တခုရှိတာကကျွန်တော်ဒီ ONIC Philippines ရဲ့ဒီ draft လေးကိုနည်းနည်းသွားကြိုက်မိလိုက်တာဟီးမဲ့ကောင်လေးပါသလိုရှေ့မှာဒီကီတော့ပါဘုံသုံးလို့ပို့ပြီးမာနိုင်မဲ့ high loss ကလည်းပါနေတယ်အဲ့မှာ two fighter flow ကြားရဲ့မှာ maximum high ပုံကတိုင်းနေဆော့မယ်နေထားအဲ့ဒါကိုပြန်နေပြီးတော့ဟိုဘက်က
Jom kami ya ru digi ru sepuh tunggau nang ya. Dah siapa nani ya le di bawah sepuh pun dah time you dah mesti kau ayam time lu dah mesti kau mesh fighter. Mesh fighter, kan? Alam you ni tua mah, lihat tangga zaman you ni kah tenyi sura. Biar ages ni, biar jom sepuh em lah tunggu ni ten kena kena ten tua mah ten ayam bayi ni sura. Ah, jom one year flu a le. Mian, ni atas dah lima, nanti video alam you tu soal pun dah jom ni kau dah mesti we go lu we link bar eh atas ya, kau lori. Tapi video naik na, aku jadi mesti dia buat. Okay, buat sama we, aku lori pipi ni mau video we, kena ni buat liu kena ya tahu mah we pipa ni. Okay, ini macam tu di Yangon Galaticos goes back a flow liu jom pihon video tua cija mesu, tu lor link ali tahu me, lor link tahu, link damage di dah ni we, tu lor live video cah me, siapa nak tahu me? Eh yo, eh pun dah jumpa kau, siapa yang dah, aje. แอนเนี่ยมีอะไรปงเงินมีมาสิเดแต่ปลุกมีเพื่อนไปเรื่อยซาติมีเพื่อนไปเรื่อยจะมีมาเต้นนี่เลยจะมีมาในงานลุยเลยบ่เนาะมีมาเต้นเพื่อเดวันจีเลี้ยวจะอาบีไล่จะบอกไล่กันแชร์เรื่อยเลยถ้ามันเพื่อกูนี่ไปจะบอกที่จะไปเต้นนี่อาบีเพื่อนไปเรื่อยบ่เนาะมีมาเต้นเพื่อเดวันจีเลี้ยวจะอาบีไล่จะบอกไล่กันแชร์เรื่อยเลยถ้ามันเพื่อกูนี่ไปจะบอกที่จะไปเต้นนี่อาบีเพื่อนไปเรื่อยบ่เนาะมีมาเต้นเพื่อเดวันจีเลี้ยวจะอาบีไล่
ပြီးတော့သူက focus ကြီးထားနေပြီးတော့ carry တော့ pass တော့ pass မိတယ် first thing on the rank မဲ့ပဲတိမ့်မိုက်လိုက်ပါပြီကဲအဲ့တော့တစ်ဖက်မှာဒီကီနီတော့သူရောကိုင်းနေပြီတစ်ဖက်ကတောင်းမှုတကောင်နေနေတော့ကျွန်တော်တို့နင်းစီကိုပြန်ပြီးတော့ဖြည့်ချင်းတော့ UNS ပြန်ပြီးဝင်ထားပြီးတဲ့ကြားထဲမှာတစ်ဖက်မှာစီပါနာတစ်ချက်နှစ်ချက်သုံးချက်ကဲ Aston နေတော့ပေးလိုက်ရဲ့သုံးကောင်ကြားထဲမှာ link damage ကြားထဲမှာဟိုဘက်က bandage တော့ဖွင့်ထားပေးဆိုပြီးအာလီကိန်းနှစ်မိနစ်တော့မပြည့်သေးဘူးဗျာကျွန်တော် Hero K 4ကောင်လောက်တီတော့ YG ပိုင်ဆိုင်သွားခဲ့ပြီဖြစ်ပါတယ်ကဲကောင်းတဲ့ဒီ YG ရဲ့သူတို့ buff ကိုပြန်ပြီးတော့ defend လိုက်တယ်ပြောရှင်တဲ့ဒီ yellow flag ပြောလဲသူတို့ buff ရလိုက်တယ်လို့စုစုပေါင်း hero k 4កောင်အထိပါ softy သိမ့်မိုက်လိုက်တာတော့တကယ်ကိုမိုက်တဲ့ YG ရဲ့ defensive system နဲ့ပြန်ပြီးတော့ဒီ counter attack ပေါ့နော်ဟုတ်ပါတယ်ဒါလုံးဝမထင်တာဟုတ်ပြန်တော့တကယ်မထင်တာဘူးသူတို့ဒီတစ်ဘက်ကလည်း live ပြီးတော့ dive မှာပဲသူတို့မှာဒီ high loss တွေလည်းပါပြောရှင်တွေးပြန်ဖြေဖို့အတွက်လည်းဒီဒီ after တွေပါရင်ထွက်လာတဲ့အချိန်မှာအနောက်မှာတွဲပြီးကြံနေတဲ့ဒီ max max carry ကို rank mid နေနဲ့ first blood ရှိဝင်လိုက်တာတော့တကယ်အကောင်းဆုံးပါဟုတ်တယ်ပြင်ကျော် dk ရဲ့ကျော်လှုပ်ဆောင်မှုတိုင်းကလည်းတကယ်ကိုမိုက်ခဲ့တာသူဒီဘက်မှာ company ရောက်တော်တော်သုံးပြနေပြင် yellow flag လုံးဝဝင်တဲ့ဟာကြီး right time လေးပဲလုံးဝ quality လေးကြီးပဲကျွန်တော်တို့ကဲအဲ့တော့ဘာပြောပွဲတိုင်းဒီ intro လေးမှာတော့တော်တော်လေးကိုတော့ထားတော့ကြာသွားပြီ rank g နေနဲ့တော့တို့ဒီ super hero k နှစ်ကောင်ပိုတာထားတယ်ဒီ max ကတော့တရက်ကို9ခု9ခုစီနေပဲ gain number 1တော့ထွက်လာပါပြီကဲအဲ့တော့ lane အနေနဲ့ templar blade တွေပါလေရရှိသွားပြီ level 5လေးရရှိသွားပါပြီအဲ့ဒီနေမှာ online fast tower တလုံးတော့ jaw နေနဲ့တဲတန်လေးတော့ defend နေရတယ်ဒီက damage ကအားလီကလေးကနိုင်လေ templar blade တွေကြားရောနောက်ဆုံး jaw ဟက်ထပ်မှန်ပြီးတော့ကျွန်တော်ပေးလိုက်ရ hit cap နေရလုံးဝချုပ်တာလေးရတယ်ကွတိပဲနော်အတော့ကနေသူပြင်းပြီးပတ်လာတဲ့အချိန်အကြီးဂျောဟက်ပြေးမြဲအပေါက်ကိုသူတောက်ပြီးပိတ်ထားတဲ့ဆိုတော့နောက်မှာဂျောဟက်ကသူ့မှာပြေးတဲ့နေရာမရှိတော့ဘူးအဲ့တော့နောက်တဲ့ hero k တကောင် yg ပြတ်ပါပဲကဲအဲ့တော့တစ်ဖက်မှာတောင်းမှုစနေတော့လိန်နေပါရောကျော်ကျော်တို့ချိုးတို့ချိုးနေပြီခရီးလေးအကောင်းဆုံးပဲသူတို့ရှင်းထားလေးဆိုပြီးပဲပဲ yg နေတော့ fight you ပဲဥဆောင်ထားတယ်ပဲအဲ့ပုံစံတိုင်းလေးကိုဘယ်လိုမျိုးထပ်ပြီးတော့ဥဆောင်ပြနိုင်ရုံလေးဆိုတော့ဆက်လက်ပြီးတော့ကြည့်ရမှာဖြစ်တယ်လို့တစ်ဖက်ကကရီးနေနေရာလေ level 6ရောက်ရှိထားပါတယ်နှစ်သိန်းလုံးနဲ့သူတေးရတော့မှ family space ကပြန်ပြီးရရတော့တချင်းကြီးတို့ပြန်ပြီးတက်တယ်ဒါမှမဟုတ် dk အကောင်းဆုံးပဲသူထိန်းနေဆိုတော့ level 2 stack ဖြစ်တယ်နောက်ဆုံးဒီ3 man Aston ရေ more like chachin တော့ပေးထားရေဆိုပြီးတစ်ဖက်မှာ DK တွေ့ရောက်ကိုင်းနေစီပါနော်ထပ်ပြီးတော့ထိန်းထားပေးရေဆိုပြီးလင်းနေတဲ့ damage play ထပ်ပြီးတော့ပေးထားကြမှာ Kree နေတဲ့တွေ့ရောက်ကိုင်းနေရေဆိုပြီးမယ်နောက်တစ်တခါ battle ပြင်ပြီးဆိုင်ရပါမယ် map နေနေကျ Kree ကိုတက်ချင်နေဆိုပြီးတာမှုနေနေ inform လုံးဝင်သွားခဲ့တယ်နှစ်သိန်းလုံးနေနေ spare ချတဲ့အနေထားမာတွေကတော့အမှန်ကန်နေဆိုရင်ကမှ damage တစ်ဖက်က ONIC ဘက်ကပဲပြန်လည်ပြီးတော့ကျွန်တော်တာသွားခဲ့တယ် damage Aston ကြီးပါနေရဘလို့မှဒီ damage မလောက်တဲ့ပြဿနာကတော့ YG တော့နေတော့ရှိရောရှိရပေါ့နော်ဒီကမှာထပ်ပြီးတော့ပဲ buff ကတော့ဟုတ်ပြပါလေလေကယ်ရီရပါလေအော်တဖက်မှာဒီကီနီနဲ့ထပ်မှန်ပြော short carry နီနဲ့ပြစ်ချက်နေကြ carry ပြစ်ချက်ဆိုရင်တဖက်က uiness နည်းနည်းလေးပဲလိုပါတယ်ဒီ carry ကမနည်းရတယ်ကတော်တော်ကြီးတော့ဖြစ်နေရပါတော့သူလုံးဝဒီချိန်ထိပဲတော်တော်လေးကိုသုံးလုံးတော်တော်ကောင်းနေတော့မယ်သူဘက်ကကောင်းနေတာလေ buff ကတည်းက why all the way to you carry why all the way to carry why all the way to you carry ပေါ့ဘာလဲ why are you running ဆိုပြီးပြောအောင်အဲ့လိုပြောချင်တာအဲ့လိုပေါ့နော်ဒါပေမဲ့ဒါကျွန်တော်တို့ဒါနှစ်သိန်းလုံးရဲ့ဒါဘာညာရှိနေကြကျွန်တော်တို့အကောင်းဆုံးပဲဒါဒီပွဲလို့တိစပ်ပြပါပါနော်ကဲ5 5ပါကဲတော့ဒီကောက်တက်တက်ပါလေပေါ့နေ on ဘက်ကတော့ map ကတော့ပုံပြီးတော့ဒီ controller ပို့ကောင်းနဲ့ထပ်ပြီးတော့ပဲဒီ map မှန်းသူတယောက်တည်းအရှက်နေသွားနေရပေါ့နော်တန်းတကောင်လားပဲသူကတော့တန်းတော့တိတ်မဆောင်နေတော့တန်းတော့မဆောင်တော့ပြောတယ်လဲအဆင်ပြေတယ်ပေါ့ okay ပါကျောက်သွားပြီ YG နီနဲ့နည်းနည်းလေးပြန်နေသွားပြီလို့ကျွန်တော်ပြောလို့ရရပြီဘာလို့လဲကရီးယားဟိုဘက်က rap up တွေရောပါရောလာယူသွားပြီဗျအင်းအော်ခုနကဒီအပေါ်လမ်းဘက်ကမန်နာဘက်ကိုလည်း high note ကရ high note ကြီးကရသွားတာအေးပါမဆာဆာဆာအဆင်ပြေပါပါကိုတို့စားလို့ရရူလားအဲအဲ့တော့လေဒီကတက်တက်လေးပါထပ်ပြီးတော့ပါဆယ်ဆွဲနေနေပြီ onit သူတို့ hero king 9កောင်ချင်းတူနေမှာ network က2k လောက်ထိသွားပြီးတော့တားနေပါပြီ
Okay. Eh, tu tempat macam Sivana ni ni, Mick ni ni. Eh, Sivana, ke balu malay. Tempat kat jauh Tamus ni, info lu penjis di lini ni terambil duit. Tamus ni, bawa lu macam dia tau. Amat Tamus ni, penjis dia penjis dia ni dia. Eh, jadi mah, Tamus ni, wenang jadi buat cuci ni bati. Nak kau lu, oh, flame shot ni mana? Ini no damage kan? Luar. Hai no cia le, sah no ni bi. Okay, balu malay, wine ni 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 ni. Jauh dah, no apa yang masuk no, tau na tau ni ni, lu penjis si dia. Tapi tempat kat, oh ni ni ni, tau ni dia. Okay.เออซื้อของดิตาวาตะลงไปท่าไปแล้วอ่อแล้วแฟสจ๋าว่าซื้อของตาวานักลงที่ว่าออเนี่ยตรุป่วยดิงาวเนี่ยมาปั่นไซน์แล้ววายดีกินเนี่ยดีกว่าดีกินนักกองลงเนี่ยมาชื่อมาแล้วแบกกะดิจ๋าไปแล้วนักลงแล้วฟลัชจิเป็ดว่ะว่ะพี่อ้อกะรีกะรีกะรีอ่ะไอ้กะรีอ่ะน้องว่านักลงไม่ได้กะรีป่ะป่ะไอ้นี่มานี่มาเป็ดนี่ไล่ดอกนี่นี่เป็ดนี่ไล่มาเป็ดนี่ไล่มาไอ้ใกล้ซะอีเว้ยไอ้เมียเลยพี่ก็แค่ขอนี่ล่ะอ้อตะแกหมู
management carrying on first bit dia terus long wa bau mah mesin sama ni you dia terus long wa confident eh flow eh management carry pit the flow jo be a thing ah mye nai pya toa nai le so sao ji yaw me la bo kaung le no okay ma di ki de kaung no nen nen le di rocket ni slow bit na so same thing nai wo ultimate flame shot la ga mho bu dai me le di ka ma oh high low really ba came le da dk yi ba kwa bottom view ติ๊ก at time company อ่ะဆိုတော့လေ movement speed อ่ะလေ तू ตาดิ誒ဆိုတော့ကလေ career မှာตาดิ effect ดิ red bat blue bat ဒီเนี่ย तू only second tower တလုံးယူဖို့တက်တော့จู้ซ้าနေသူဘက်မှာလဲတစီရှိနေသေးဆိုရင်နောက်မှာ jaw နေเนี่ยကန်แทဖို့တော့จู้ซ้าရေဘာမှမဖြစ်ဘူးကဲ only second tower တလုံးကိုတော့ပေးလိုက်ရည်ဗျာ yg ညီเนี่ยတော့အဲ့တော့ yellow flag သူမင်းမှာဒီ tower first tower ตั้วပြီးတော့ယူဖို့တော့မှာပဲเนเนလေး तू စဉ်းစားရတယ်ဘောเนาะတစ်ဖက်မှာလည်းဒီပြန်ပြီးတော့ checking bucket ကြီးကြလာမှာလို့ရှိရင်လဲ jaw လို့ combo တွေပါလာရင်မတွေ့ဘူးအဲ့တော့ဒီ tower ออก the red bat တော့မှာ free jaw ပါပဲ carrying deck ကတော့你殺你來你也沒有殺你來喏顧啊顧沒殺烏喔這個一個都有的滿的顧龍控制的呀裡高呢藍燒打啊殺龍啊အချိန်မပုတ်ဘူးပေါ့နော်ဒေတာလေးလမ်းလျှောက်တယ်သူတို့ဘာဖက်နှက်စီးလဲတော့မသိဘူးဒါပေမဲ့တော်တော်ကောင်းတယ်သူလမ်းလျှောက်တာကဲအဲ့ဒီဘက်မှာကျော် UNS နီနေတော့1 2 1 2ဒီဘက်မှာလင်းနေတယ်ဝင်လိုက် Tamla Plate 3កောင်းချားရဲမှာ4កောင်းချားမှာပေးလိုက်တယ်လင်းဟူဘက်မှာလည်းပေးမိတယ်ဒီကချက်ကြီးပြင်လိုက်ဆိုကရီနီနေကမပြတ်သွားခဲ့အဲ့နောက်မှာကရီမက်ရှင်ကန်ဒမေ့ချ်ချားရဲမှာထပ်ပြီးတော့ပဲပေးရအောင်ပါလားတောင်းဒီဘက်ကကျော်စီဗာနာနေရလေ level 2လေးနဲ့ပဲသူအကောင်းဆုံး defend ထားခဲ့တယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်ပွဲချင်း6မိနစ်ရတာတေကိုလည်းပဲ career တို့ဘက်ကပဲရရှိသွားတော့မှာဖြစ်ပါတယ်စားနေလိုက်စားနေလိုက်ဒီကဘယ်တယ်မှာလဲဒီနောက်ကနေပြောတေကွာ link ဝင်လာလောက quality ပဲသူမှ damage လဲပါတယ်ဒါပေမဲ့လဲပိုဆိုးတာ attack ကြီးက animation နဲ့အကောင်းဆုံးဖြတ်ခီးပေးလိုက်တဲ့အချိန်မှာဘလုံးမှ damage မလောက်ဘူးပေါ့နော် camera ultimate 3မှာ mass money ပါရင်ပါပြီးတော့အကောင်းဆုံးလောက damage အပြန်လန်သွားပြီးတော့ထိပြီးတော့တွေးပင်ကွာပြီမယ်လဲ attack ပြန်ပြီးတော့ heal ပေးလိုက်တာပိုကောင်းသွားတယ်ဗျကျော်ဝင်တော့လောကအမှန်ကန်ကြီးတော့ဝင်တော့ဝင်နေဗျာတိလာဒါပေမဲ့ဟိုဘက်ကမွန်လာအဲ့ asset ပြန်ပြီး heal ပြီးသားတာကြီးကလေတော်တော်ကြီးတာသွားတာအဲ့တော့နောက်ဆုံး enemy မတုံးမနဲ့ဆော့ရင်တော်တော်လေးကောင်းပါအဲ့နော်ရပါအဲ့တော့လေအပေါ်လဲမှာဒါပြောဒီ jaw လေးပဲရရမယ်ဆိုရင်မစိုးဘူးဒီကောင်လိုက်ပြီးတော့အဲ့လိုလက်လိုက်မနေရနည်းနည်းများနေပြီ carry အရင်နီးကက်နေမတုံးမနဲ့ lit 3 man lit 3 man ကိုပေးထားရပြီမြေတစ်ဖက်မှာကျွန်တော်ဘာလို့ကြီးဝင်သွားရလဲဆိုတော့ UI နဲ့ကြီးဝင်သွားတယ်နောက်မှာ damage ပေးမယ်ကောင်လည်းမပါအောင်မှာ carry ပြန်ပြစ်မှာပဲ show သွားခဲ့ရဆိုရင်နောက်မှာ carry ပြစ်ချက်တွေကြားမှာစီဘာနာပြန်ပြစ်ထိန်းလိုက်ပဲလင်းဝင်ခိုင်းတော့ carry တည်တော့မယ်ဆိုရင်တော့ carry ပြန်ပြီးတော့ကျွန်တော်ပြစ်နေတဲ့ကြားမှာ carry ပြစ်ချက်တွေကြားမှာ dev key ဒီကီပြန်ပြီးတော့ဖြည့်တဲ့တသိန်းလုံးအကုန်လုံးပြေးလိုက်လာပြီဆိုရင်နောက်မှာပြန်ပြီးကန်ထားပြီးတဲ့ကြားမှာဒီကီဒီကောင်တတ်မှတ်ပြီးတော့ပဲပေးလိုက်ရပြီဖြစ်ပါတယ် carry ပိုင် carryเออแม้ไอ้หลอเมกานี่มาจ่อพี่อ่ะลงมารีคอร์ดนี่มาขออันนั้นมาดีกว่าสปอลเลอร์มาฮิกแกอนาคตอ่ะเนี่ยตัวเลเวล2ตะฉักขานี่ปิดแล้วโหชิงเปลี่ยนมิ้วอะแท้เปลี่ยนဝင်เอาอุ้มอืมอะมานี่ชูหนีไล่ဆိုရင်နောက်มา second tower ตะลงยัดฉิตွားเกไปแกออนเนี่ยนี่เนี่ยจอบัตเตอร์ตะคู่มาดาวช็อตสู่ตะลงตั้งโกไล่ล่ะลงอ่ะบัตเตอรี่อ่ะจอช้องยินแลยังติดล่ะตะลงไหนเนี่ยตัวอ่ะแลยังติดตาเลยครับだรามาอินโทรมาตัวเนเน่ลิอมาลิตะฉักลงมิไล่เดだแม้ไอ้อมาอ่ะแล second byline เว้ยป่ะเนาะโอเคအဲ့တော့လေဒီကမှာ high lord ကဖမ်းတော့ဖမ်းမိထားပြီမသိတော့လေအဖက်မလုံးဖင်မပေးပြီးတော့ပဲခဏခေါင်းတွေပဲလှည့်ထားပြီးတော့နောက်က aster heavy တာနေနေမယ်သူရပြန်ပြီးတော့တက်သွားပါဟာဟောမဟုတ်တော့ဖြစ်ဝါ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 တော့တိတ်သွားလေ yellow flash curry အဲ့တော့လုံးတော့လုံးနေပြီသူ့အနေနဲ့ကျွန်တော်ထက်ပြီးတော့ mega တလေးမှာယူဖို့အတွက်သူတို့ကြိုးစားနေဆိုတော့ high lord ဆိုရင် raking ထက်ပြီးတော့လှုပ်ထားပြီးတဲ့ curry တက်ပြမှာ machine gun လေးတော့တောက်လျှောက်ဖွင့်ထားပြီးတဲ့အချိန်မှာ mega တလေး on နေနေတော့ယူဖို့အတွက်ကြိုးစားနေပြီဆိုရင်နောက်မှာ buy set ဖြစ်အောင်မှာလေကဲကြည့်ရမယ် jaw နေနေကလည်းကျွန်တော်အပေါ်သိန်းထက်ပြီးတော့ယူတော့မယ်ဆိုရင်နောက်မှာ curry ပစ်ချက်တွေကြားမှာ company နေနဲ့မခံစားနိုင် curry ပစ်ချက်တွေကြားထဲမှာ dk ချော်သွားခဲ့ရပြီဖြစ်ပါတယ်ထက်ပြီးတော့ပါ mega တလေးပေးရတော့မှာလားကြည့်ရမယ် curry ထက်ပြီးတော့ပြင်းနေတဲ့အချိန်မှာအော်ချက်မထိရင်တော့ flinch shot damage ကပါအောင်မယ်ကဲတော့ damage ကြီးလာနှကောင်ပြန်ပြီးတော့ထွက်လာစီဗာနာအနေနဲ့ချက်ပြီးတော့ထိန်းလိုက်ပြီ Empire Jesse တွေကြားထဲမှာဘာလို့မှလဲလင်းအနေနဲ့မဝင်ရဘူးဖြစ်နေဆိုရင်တော့မှထက်ပြီးတော့ပေးလိုက်ရပြီလင်းနဲ့ Tamper Bay အခုမှကြားတယ်ဒါပေမဲ့တစ်ဖက်မှာ asset ပြန်ဟိလိုက်တာနဲ့ Curry နဲ့သူအပြည့်လောက်နီးပါးတီကိုပြန်ပြီးတော့တက်တော့မယ်ဗျအမှ Curry 3កောင်တက်တော့တက်လိုက် Recall 5កောင် on နေလိုက်အင်းနေလိုက်အရင်များပါကြီး
ตรุซ่อล่ะลงกงฟีดะอเป็ดเว้ยลงว่าตะชะมาอมาไม่ใช่แต่อเป็ดมาเราต้องเมกันนั่นแล้วๆย่าพี่เราต้องออเมกาดิบายเนี่ยเว้ยโหลจนโหลเฉยนอกแท้ฮีโร่เกดิบาแทบพี่รอออนเนเอซยูโร่ย่าดิบาดิโอเคฮีโร่เกดิจะเราไวจีอาลีเกมมาจะเราตาเกมเมตาร้องเมซุยโหตะกองไม่แท้ย่าเลยกูเจนนี่บาเล่บ่เนาะเอ้ฮึดตะกองไม่แท้ย่าเลยกองไม่แท้ย่าเลยโหว่ากองเนี่ยตู้มันสั่นละกองเราแท้ย่าไว้เฉยมาอะจุไอเดียเนี่ยพี่ก็ตะกอกละเ
same view. Play your disposal, Alice, but day. Lay I didn't know what happened. I don't see you. Tara Panada Malulu was see Javano. Time I lay. Come on, I didn't know what she did. I don't know you, but like I took out a line. Yeah, no, so pretty like a daughter. I don't need to go. Okay, get a rich at the giant. I will tell my beer make me a shouting piano. Did a jot upon my yard. I will see me a bottle of people talking. Lenny, stand up, lady. Can be your beer or be like a baby. HM buys a UNS Nino. A lay first hour to loan two water to two lani with your body. HM don't leave on a bit of fanny yaramapono. Okay, you ain't like a baby. I'm more lane curly to the beer. The Jovia Shana be a gown and I'm an element. As that you're carrying your heavy hair, you're a gown. And I'll let you come a ticket to stand by painting, but now what's up? No one is coming to tell us the line, a letter of only Bobby. Okay, creepy shady jiva, but do show me so now that making in a mama on the pit day. I'm a career to pump a chicken pian totally, my tiki chain and lean to a damage here. Now I did it so we made a mama on people dog, age my unit near Lane Shinu Gondo. I'm a little joke about your daughter, but the deep I built a little yanta in my cream of my ballroom, yeah, one of my two. โอ้แต่ก็ไปกันนี่ว่าเราจะโทรเทนโทรเทนเอาไปเลยสิเวกรีติดชัดดีอ่ะมาแข่งร้านไหนมึงไปได้ยังแบบนี้เลเจนดรีน้องว่าครีตองก็แทบเดียวแต่ละแบบมีตามอินฟอร์นุยแทบเดียวไปทับไปเลยจ่ายมาเกมวันเพื่อนเก๋ออันนี้นี่เนาะนายยังชิดว่าเก๋แบบเช่นไรอันนี้ตัวเด็กเก่ามาตัวน้องว่าที่อยู่ด้านในฮีโร่เนี่ย